ထမဦးစွာတိုင်းသူပြည်သားအားလုံးကျန်းမာရှင်လန်းကြပါစေလို့ဆုတောင်းလိုက်ပါတယ်။နိုဝင်ဘာလ၈ရက်နေ့ကြာရောက်မဲ့ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံတော်မှဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်နေဆိုတာပြည်သူလူထုရဲ့ထောက်ခံမဲတွေကိုတောင်းခံတာဖြစ်တာကြောင့်ပြည်သူကိုကျမတို့အဖွဲ့ချုပ်ရဲ့မူဝါဒသဘောတရားများနိုင်ငံအတွက်မျှော်မှန်းချက်များနဲ့သမိုင်းဖြစ်စဉ်အချို့ကိုတင်ပြခြင်းပါတယ်။ဒီမိုကရေစီစနစ်ထူထောင်ရမှာပြည်သူလူထုရဲ့ကဏ္ဍဟာအဓိကပါပဲ။ပြည်သူလူထုရဲ့ဆန္ဒဩဇာအာဏာအပေါ်အခြေခံတဲ့စနစ်ဖြစ်တာကြောင့်ပြည်သူတွေတက်တက်ကြွကြွပါဝင်ကြမှအောင်မြင်နိုင်မှာပါ။ပြည်သူတွေရဲ့ပါဝင်ပတ်သက်မှုလိုအပ်သလိုပြည်သူတွေရဲ့ဆုံးဖြတ်ချက်ဟာအင်မတန်အရေးကြီးပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာပွင့်လင်းထင်ရှားတဲ့လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲမှတဆင့်ဖော်ထုတ်လိုက်တဲ့ပြည်သူဆန္ဒကိုဒေသလိုက်နာပါမယ်လို့အကမခံပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ကို1988ခုနှစ်မှာလူ့ခွင့်ရေးများကိုကာကွယ်ထိန်းသိမ်းမဲ့စနစ်ဖြစ်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ထောင်ဖို့ရည်မှန်းချက်များနဲ့ထူထောင်ခဲ့တာဖြစ်ပါတယ်။ကျမတို့ရဲ့ပန်းတိုင်ရောက်အောင်ကြိုးပမ်းရမှာအကျန်းမဖက်ရေးအမျိုးသားယဉ်ကျေးစစ်ရေးတဟဇာတဖြစ်ရေးအာဃာတကင်းစင်ရေးစတဲ့သဘောတရားများကိုခိုင်ခိုင်မာမာဆွဲကင်ခဲ့ပါတယ်။29နှစ်အတွင်းအခက်အခဲပေါင်းစုံကိုအဖွဲ့ချုပ်ရဲ့နဲ့အဖွဲ့ချုပ်ဝင်များပြင်းပြင်းထန်ထန်ခံခဲ့ရပေမဲ့ဒီမူဝါဒသဘောတရားတွေကိုလုံးဝလက်မလွတ်ခဲ့ပါဘူး။အခုလည်းကျမတို့နိုင်ငံတည်ငြိမ်အေးချမ်းစွာပြောင်းလဲနိုင်ရေးအတွက်ဒီမူဝါဒသဘောတရားတွေအရာဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။တိုင်းပြည်မထိပြည်သူမနာတဲ့နှီးလန်းတွေနဲ့သာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးကိုပြည်ထောင်စုသားအားလုံးနဲ့အတူပူးပေါင်းလက်တွဲအကောင့်ထဲပေါ်လို့တဲ့ဆန္ဒနဲ့အညီမြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာ1999နှစ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။လူထုရဲ့တခဲနဲ့ထောက်ခံမှုကိုရရှိခဲ့ပေမဲ့တိုင်းပြည်တော်ဝင်ကိုထောက်ဆောင်ခွင့်မရခဲ့ဘူးဆိုတာအများသိပြီးဖြစ်ပါတယ်။ဒါပေမဲ့လည်း1999နှစ်ရွေးကောက်ပွဲဟာမြန်မာနိုင်ငံသူနိုင်ငံသားများရဲ့ပြင်းပြတဲ့ဒီမိုကရေစီရရှိရေးဆန္ဒကိုပေါ်ထုတ်လိုက်တာကြောင့်ကျမတို့နိုင်ငံဒီမိုကရေစီရေးနဲ့အတူအဖွဲ့ချုပ်ပါဆက်လက်ရှင်သန်နိုင်ခဲ့ပါတယ်။မြန်မာဆန္ဒရှင်ပြည်သူနဲ့ရဲ့ကျေးဇူးကိုမမေ့မလျော့တန်ဖိုးထားလျက်ပါ။2022ခုနှစ်ကြားပြတ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တာကလည်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့နိုင်ငံအတွက်မျှော်မှန်းချက်တွေကိုတက်အားသရွေ့အေးချမ်းစွာဥပဒေပေါင်းအတွင်းကဖော်ဆောင်ဖို့ရာကြိုးပမ်းချက်ဖြစ်ပါတယ်။တရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးတို့ကိုအဖွဲ့ချုပ်ကဥတီချက်များဖြစ်သတ်မှတ်ခဲ့ပါတယ်။ပြည်သူရဲ့ယုံကြည်ထောက်ခံမှုကျေးဇူးကြောင့်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့မဲဆန္ဒနဲ့44နေရာအနက်43နေရာမှာအနိုင်ရရှိခဲ့ပါတယ်။ကိုယ်စားလှယ်600ကျော်ပါဝင်တဲ့ပြည်ထောင်စုလွှတ်တော်မှာ400ကျော်မြောက်သောကိုယ်စားလှယ်များရဲ့စွမ်းဆောင်နိုင်အားဟာအကန့်အသတ်နဲ့သာရှိနိုင်မယ်ဆိုတာပြည်သူများနားလည်နိုင်မယ်လို့ယူဆပါတယ်။ဒီမိုကရေစီအကျိုးပြည်ထောင်စုအကျိုးအတွက်လွှတ်တော်တွင်သာမကလွှတ်တော်ပြင်ပမှာပါဖွဲ့ချုပ်ရဲ့ကြိုးပမ်းမှုများကြောင့်ပြည်သူများဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးအတွက်ဘာကြောင့်လိုအပ်တယ်ဆိုတာကိုပုံမကျဲကျဲပြန့်ပြန့်သိရှိနားလည်ခဲ့ကြတယ်လို့ယုံကြည်ပါတယ်။ဒါပေမဲ့2012ခုနှစ်ကြားပြတ်ရွေးကောက်ပွဲရဲ့ဥတီချက်များကိုထိထိရောက်ရောက်အကောင့်ထဲမပေါ်နိုင်ခဲ့သေးပါဘူး။ပေါ်နိုင်ဖို့ကအစိုးရတာဝန်တွေထမ်းဆောင်ပိုင်ခွင့်လိုအပ်ပါတယ်။ဒီတာဝန်ကိုပြည်သူလူထုကအနှင်းပေးစီလိုတာကြောင့်ယခု2025ခုနှစ်နိုဝင်ဘာလ8ရက်နေ့ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ကပါဝင်ရှင်ပြိုင်မှာပါတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးဟာဆက်နွယ်နေပါတယ်ဥပဒေများဟာတရားပြည်အများပြည်သူတွေရဲ့ဘဝလုံခြုံရေးအတွက်ဖြစ်ရပါမယ်ဒါကြောင့်ဖြစ်တန်ရာဖြစ်ပြန်တန်ရာပြန်အသည့်ပြဌာန်းတန်ရာပြဌာန်းဖို့လိုပါတယ်တရားဥပဒေများထိရောက်မှုရှိစေရေးအတွက်လှုပ်ဆောင်ပိုင်ခွင့်အနာကတော့အုတ်ချုပ်ရေးဆိုင်ရာနဲ့တရားစီရင်ရေးဆိုင်ရာတို့မှသာရှိတာဖြစ်ပါတယ်။တရားဥပဒေစိုးမိုးရေးထိရောက်စွာအကောင့်ထဲဖွင့်နိုင်တာကအစိုးရသာဖြစ်ပါတယ်။ဒါကြောင့်အစိုးရဖွင့်နိုင်ရေးဟာတရားဥပဒေစိုးမိုးရေးဦးတည်ချက်အောင်မြင်ဖို့အတွက်အဓိကကြပါတယ်။2022ခုနှစ်ကြားပြတ်ရွေးကောက်ပွဲအကြိုကာလမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြည်တွင်းငြိမ်းချမ်းရေးဦးတည်ချက်များကိုတင်ပြခဲ့ပါတယ်။ပြည်တွင်းစစ်ရဆဲဖို့အတွက်အဆင့်30နဲ့ဆောင်ရွက်သွားရန်လိုကြောင်းပထမအဆင့်မှာတနိုင်ငံလုံးအတိုင်းအတာနဲ့ပြစ်ခတ်ရဆဲရေးဒုတိယအဆင့်မှာနိုင်ငံရေးဆွေးနွေးပွဲတွေကျင်းပပြီးညှိနှိုင်းအဖြေရှာရေးတတိယအဆင့်မှာတော့ပင်လုံးအခြေခံမှုဖြစ်တဲ့
ဒါတို့ညီများမှုကိုပိုင်အုပ်ချုပ်ခွင့်စသည့်များကိုဖွဲ့စည်းပုံအခြေခံဥပဒေကအာမခံရေးပဲဖြစ်ပါတယ်အခုချိန်မှာတနင်္ဂနွေနေ့အပြစ်ခရရစေရေးဖြစ်မြောက်စေရန်အတွက်သဘောတူညီချက်စာချုပ်ကိုတည်ဆိုင်ရာအဖွဲ့အစည်းများမကြာမီကာလအတွင်းလက်မှတ်ရေးထိုးထိုင်မဲ့အလားအလာရှိနေတာကြောင့်ပြည်သူပြည်သားတွေဝန်တာစွာစောင့်မျှော်နေကြပါတယ် ဒီပြည်ခရရစေရေးစာချုပ်ဟာအပြန်အလှန်နားလည်မှုအပြန်အလှန်လေးစားယုံကြည်မှုတို့ပေါ်မှာအခြေခံတဲ့တည်ထောင်ခိုင်မြဲမဲ့သဘောတူညီချက်ဖြစ်ဖို့ရာကအဓိကဖြစ်ပါတယ်။အပြစ်ခရရစေရေးစာချုပ်အောင်မြင်စွာသဘောတူညီလက်မှတ်ရေးထိုးပြီးတဲ့အခါမှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းစေဖို့မဖြစ်မနေလိုအပ်နေတဲ့ထာဝရငြိမ်းချမ်းရေးရဲ့အခြေခံအုတ်မြစ်ချခြင်းဖြစ်တဲ့ဒုတိယအဆင့်န
ဒုတိယအဆင့်ဖြစ်တဲ့ညဉ့်ညံရေးဆွေးနွေးပွဲကိုတာဝန်ယူဆောင်ရွက်ရမှာကတော့နိုဝင်ဘာလအထွေထွေရွေးကောက်ပွဲမှာထွက်ပေါ်လာမယ်ဆိုတာပဲဖြစ်ပါတယ်။ ပြည်သူကလူလားထောက်ခံခဲ့ရင်ဒီတာဝန်ကိုမျိုးသားဒီမိုကရေစီဖွဲ့ချုပ်ကထမ်းဆောင်ဖို့အသင့်ဖြစ်ပါတယ်။ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုထူထောင်ရေးရည်မှန်းချက်ကိုလွန်ခဲ့တဲ့29နှစ်အတွင်းအန်ဒီရဲ့အခက်အခဲမျိုးစုံနဲ့ကြုံတွေ့ရပေမဲ့လုံးဝလက်မလွတ်ခဲ့ပါ။2020ကစပြီးကျမတို့အဖွဲ့ချုပ်ကဒုတိယပင်လုံညီလာခံကျင်းပရေးကိုဦးတည်ခဲ့တာဖြစ်ပါတယ်။ ဒုတိယပင်လုံဆိုတာကတော့ပင်လုံစိတ်ဓာတ်ရဲ့အနှစ်သာရဖြစ်တဲ့တိုင်းရင်းသားများ၊ပြည်ပများပါဝင်အားလုံးပူးပေါင်းဆောင်ရွက်ခြင်းဖြင့်သာဘုံမြောင်မြန်းကြမြားကိုအောင်မြင်အေးချမ်းစွာအကောင်အထည်ဖော်နိုင်မယ်ဆိုတဲ့ယုံကြည်ချက်အပေါ်အခြေခံတဲ့ညီညာရေးပြည်ထောင်စုရေးဆွေးနွေးပွဲကိုဆိုလိုတာပါ။ယခုတနင်္ဂနွေလုံးတိုင်းနယ်ပြည်နယ်အားလုံးမကျမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်
ဒီတောင်းနိုင်မှာဖြစ်ပါတယ်မတူကွဲပြားမှုကိုအင်အားဖြစ်အောင်လုပ်ပြီးညီညွတ်မှုကျိုးစားဖော်ဆောင်နိုင်ခွင့်ကိုအဖွဲ့ချုပ်ကပြည်ထောင်စုသားအားလုံးထံကနေပြတော့တောင်းခံခြင်းဖြစ်ပါတယ်ညီညာရဲ့ဆွေးနွေးပွဲတွေဟာအချင်းချင်းနိုင်ပါတယ်နိုင်ငံရဲ့အနာဂတ်တစ်ခုလုံးအတွက်ရည်ရွယ်တဲ့သဘောတူညီမှုများကိုအစောတလျင်မရယူဘဲအသေးချတိုင်းပင်ဆွေးနွေးအဖြစ်ရှာတာဟာမှန်ကန်တဲ့လုပ်ရပါ
ဒီပြိုင်ညက်ထဲမှာတတိယအဆင့်လို့သတ်မှတ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲရေးကိုလည်းလုတ်ကန်ဆောင်ရဲသွားမှာဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲရမှာတမ္ပတော်ရဲ့ခန္ဓာကအဓိကဖြစ်တယ်ဆိုတာကျမတို့ပြည်သူပြည်သားများအသိဖြစ်ပါတယ်ပြင်ဆင်ပြောင်းလဲရေးနဲ့ပတ်သက်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ရဲ့အမြင်နဲ့တမ္ပတော်ရဲ
ပါရေးကိုလူလာတဲ့နေရာမှာတမတော်နဲ့ကျမတို့အကြာလုံးဝကွဲပြားမှုမရှိဘူးလို့ယုံကြည်ပါတယ်။ဘုကျော်ဆံကပြည်သူတွေနဲ့ထူထောင်ခဲ့တဲ့ပြည်သူတမတော်ကိုပြည်သူအကျိုးကိုသာဥတီဆောင်ရွက်တဲ့ပြည်သူချစ်တဲ့အဖွဲ့အစည်းဖြစ်ပြည်သူပြည်သားများကပြင်ပြစွာမြင်နေလိုကြပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့လာမယ့်ရွေးကောက်ပွဲတွေမှာထွက်ပေါ်လာမယ့်ပြည်သူဆန္ဒကိုလေးစားကာကွ
Shibugu, Lilinene Lulani Jabare. A poetu Hamyamatamurogu, Democracy Sanun Santamiani, and ye, Dote, Kemi, Bizumza, Bizuri, Liza Chicken, Mujang. About late in dead and Nangane, Bizu Lula, Lungjung, Ejan Ye Dugu, Akai Maka, Webime, Nanganga, Akoyade, Poesi, Pisse Lubare. Poetune Tamuroja, Tandiari, Pesha, Bibi Ramzu, a ye. Democracy, ye to a pian, lan yungi, lizan, soa, ubang sao ye chimare. Possible chicken, ubri, pubin, pian lay ye, male, nangay, ding ye, mu, bizu do ye, and alone say, one, ejam mu do go, matiga, save, bizu sandane, ganyi soa,
အတူလုံးဆောင်ကြပါတယ်ဖွဲ့ချုပ်ဟာပြည်သူပြည်သားအားလုံးအေးချမ်းတည်ငြိမ်စွာရှင်သန်ပြီးလွတ်လပ်လုံခြုံစွာဖွံ့ဖြိုးတိုးတက်နိုင်မဲ့လူအဖွဲ့အစည်းကိုထူထောင်ကြပါတယ်၂၉နှစ်ကျော်အတိုက်ခံအဖွဲ့အစည်းတစ်ခုအနေနဲ့ရုံးကန်ခဲ့ရတဲ့ပါတီဟာနိုင်ငံအစိုးရတာဝန်တွေကိုထမ်းဆောင်နိုင်တဲ့အရေးချင်းရှိနိုင်ပါမလားလို့တချို့ကစောတရာတက်ပါတယ်ရှင်းနိုင်ရုံကရှိကိုရှိပါတယ်လို့
ဘာဂိုမလုတ်တဲ့ဘာဂိုလုတ်တဲ့ဆိုတဲ့အသိနှစ်ရပါပဲဘာဂိုမလုတ်တဲ့နဲ့ပတ်သက်လို့တော့လွန်ခဲ့တဲ့နှစ်ပေါင်း90အတွင်းမြန်မာနိုင်ငံကိုအရှိတောင်အာရှရဲ့အတောက်ပါဆုံးကျဲဆင့်မှမိမိတည်တင်တဲ့မထင်မရှားဂျူလီအဖြစ်ရောက်ရှိသွားစီတဲ့ဖြစ်ရတွေကိုလေ့လာပြီးသင်ခန်းစာတွေအများကြီးရနေပါပြီ ပါရီရုတ်တင်တဲ့ဆိုတာကတော့ပြည်သူတွေကတင်ကြားပေးလို့သိနေရတာဖြစ်ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့2025ခုနှစ်ရွေးကောက်ပွဲကြေညာစာတမ်းမှာပြည်သူလူထုရဲ့ဘဝတွေကောင်းမွန်မှန်ကန်စွာပြောင်းလဲနိုင်ဖို့အတွက်လှုပ်ဆောင်ရန်ရည်မှန်းချက်များကိုကန္တာလေးရခွဲပြီးတင်ပြထားပါတယ်တစ်တိုင်းသားရေးနဲ့ပြည်တွင်းညီညာရေးနှစ်တိုင်းသားပြည်သူတရားလုံးအေးချမ်းလုံခြုံစွာလက်တွဲနေထိုင်ရေးကိုအာမ
ဒီမှာကျအားလုံးကိုတမ္မာယာမှာပြည်သူတွေရဲ့အတန်တွေနားထောင်ပြည်သူတွေရဲ့မျက်နှာတွေကြည့်ပြီးပြည်သူတွေရဲ့ဆန္ဒတွေပေါ်အခြေခံထားတာဖြစ်ပါတယ်။နိုင်ငံတော်ဝင်ပြည်သူတွေနဲ့ဆွေးနွေးခွင့် ကြရခဲ့တဲ့အခါမှာပြည်သူတွေရဲ့စိုးရိမ်ပူပန်မှုတွေအခက်အခဲတွေမျှော်လင့်တောင်းတကြက်တွေကိုကြားသိခဲ့ရပါတယ်။အဖွဲ့ချုပ်ရဲ့လွတ်လပ်လုံခြုံစွာဖွံ့ဖြိုးတိုးတက်ရေးကဏ္ဍအောက်မှာစီးပွားရေးတောင်းသူလယ်သမားမွေးမြူရေးနဲ့ရေလုံငန်းအလုပ်သမားပညာရေးကျန်းမာရေးစသဖြင့်အပိုင်းဆက်နှစ်ပိုင်းပါဝင်ပါတယ်။ပြည်သူများရဲ့အဓိကလိုအပ်ချက်များကိုပြည်သူဖြည့်ဆည်းပေးရန်ဦးတည်တဲ့မူဝါဒစီ
ပါတီတိုင်းဟာမိမိတို့ရဲ့သဘောထားရည်ရွယ်ချက်တွေကိုနိုင်ငံဒီတင်ပြပြီးပြည်သူတွေရဲ့ထောက်ခံမှုကိုတောင်းယူကြမှာဖြစ်ပါတယ်။ထောက်ခံမှုတောင်းတယ်ဆိုတာယုံကြည်မှုကိုတောင်းဆိုတာပါပဲ။ဘယ်ပါတီကိုယုံကြည်ထောက်ခံရမယ်ဆိုတာကိုပြည်သူတွေကဆုံးဖြတ်ရမှာပါ။မြို့သားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူတွေရဲ့စစ်ဆေးသုံးသပ်ချက်ကိုရဲရဲခံနိုင်ပါတယ်။ အဖွဲ့ချုပ်ဟာမိသည့်ခါကမှတိုင်းပြည်နယ်ပြည်သူထိခိုက်နေနာအောင်မလုပ်ခဲ့ပါ။အဖွဲ့ချုပ်ဟာနိုင်ငံရေးအရာရှင်ပြိုင်နေနေရာမှာစီးနင်းစစ်ကမ်းပေါင်းအတွင်းကအစဉ်လှုပ်ဆောင်ခဲ့ပါတယ်။အဖွဲ့ချုပ်ဟာမတရားမှုများကိုခံနိုင်မှာမှစတင်ခဲ့တော်လဲမိသည့်ပုဂ္ဂိုလ်အဖွဲ့အစည်းကိုမှလုပ်ငန်းပိုင်းဆိုင်ရာဘောင်ကိုကျော်လွန်ပြီးတိုက်ခိုက်ခြင်းမပြုခဲ့ပါ။အဖွဲ့ချုပ
ဲ့ပါ1988ခုနှစ်စတင်ဖွဲ့စည်းခြင်းကစပြီးယခုတိုင်ပြည်သူကိုလေးစားပွင့်လင်းစွာဆက်ဆံခဲ့သည့်အတိုင်းဆက်လက်ပြီးလှုပ်ဆောင်သွားမည်မှာအဖွဲ့ချုပ်ကခိုင်မာတဲ့တန်ဋိဌာန်ဖြစ်ပါတယ်ပြည်သူတွေအနှင်းတဲ့တာဝန်ကိုဖြောင့်မတ်စွာအကောင်းဆုံးထမ်းဆောင်ဖို့ကအဖွဲ့ချုပ်ရဲ့ဂုဏ်သိက္ခာနဲ့အသက်ပဲဖြစ်ပါတယ်နိုဝင်ဘာလ10ရက်နေ့မှာကြာရောက်မဲ့အထွေထွေရွေးကောက်ပွဲကြီးမှာတဆင့်ပြည်သူများကအဖွဲ့ချုပ်ကိုအစိုးရတာဝန်ထမ်းဆောင်နိုင်ရန်ပြတ်ပြတ်သားသားဆုံးဖြတ်ချက်ချပေးစီခြင်းပါတယ်ဒီလိုတာဝန်ထမ်းဆောင်ခွင့်ရခဲ့ရင်အမျိုးသားယဉ်ကျေးစစ်ရေးတဟဆတာဖြစ်ရေးအာဂါရကင်းစင်ရေးမူများကိုအစဉ်တစိုက်နှလုံးသွင်းပြီးဒီမိုကရေစီပြည်ထောင်စုကြီးထွန်းကားရေးအတွက်မြို့တော်ကောမှရန်သူသဖွဲ့မတက်မှအခြားအဖွဲ့အစည်းများကိုလက်ကမ်းကြိုဆိုကအတူလှုပ်ဆောင်သွားဖို့ခိုင်ခိုင်မာမာခံယူထားပါတယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဟာပြည်သူများရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နိုင်မှာဖြစ်ပါတယ်ပြည်ထောင်စုမြန်မာနိုင်ငံတဝန်းပြည်သူပြည်သားအားလုံးကြမ်းချမ်းသာကြပါစေဘေးရန်တွေအပေါင်းမိုက်ကျင်းဝေးကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကောင်းကျိုးလိုရာဆန္ဒအဝါအဝါနဲ့ပြည့်စုံနိုင်ကြပါစေ